ပလောင်ကိုပိုင်ဥချုပ်ခွင့်ရဒေသနဲ့ကြောင်မဲမြို့နယ်တွင်ဖြစ်ပွားနေတဲ့တိုက်ပွဲတွေရက်ဆိုင်မှုပြည်သူ့လွှတ်တော်မှရေးကြီးအဆိုတင်သွင်းတာကိုကန့်ကွက်သူမရှိအတည်ပြုလိုက်ပါတယ်။ဦးကျော်ဇေယဝင်းကသတင်းပေးပို့ထားပါတယ်ခင်ဗျာ။ ပလောင်ကိုပိုင်ဥချုပ်ခွင့်ရဒေသနဲ့ကြောင်မဲမြို့နယ်တွင်ဖြစ်ပွားနေတဲ့တိုက်ပွဲတွေရက်ဆိုင်မှုပြည်သူ့လွှတ်တော်မှရေးကြီးအဆိုကိုဒီကနေ့ပြည်သူ့လွှတ်တော်အစည်းအဝေးမှာရှမ်းနိုင်ငံသားများဒီမိုကရေစီအဖွဲ့ချုပ်ပါတီကပြည်သူ့လွှတ်တော်ကိုယ်စားလှယ်တအူးကတင်သွင်းခဲ့တာပါ။ကြောင်မဲမြို့နယ်အတွင်းစစ်ဘေးရှောင်လူဦးရေမှာ၃000ကျော်ရှိပြီးကယ်ဆယ်ရေးစခန်းစုစုပေါင်း၁၇
ကျောင်းသားကျောင်းသူများမိဘပြည်သူများဒုက္ခများစွာတွေ့ကြုံရပါသည်ဖြင့်အမြန်ဆုံးတိုက်ပွဲများရက်ဆိုင်နိုင်ရင်စစ်ဘေးရှောင်ပြည်သူများ၏လူမှုဒုက္ခများအားအမြန်ဆုံးဖြေရှင်းဆောင်ရွက်ပေးနိုင်ပါရန်နိုင်ငံတော်အစိုးရရှမ်းပြည်နယ်အစိုးရနှင့်တက်ဆိုင်ရာအဖွဲ့အစည်းများအားလုံးအားတိုက်တွန်းကြောင်းအရေးကြီးအဆိုတင်တွန်းအပ်ပါသည်ကျေးဇူးတင်ပါတယ်။ အဲ့ဒီအဆိုကိုနံပါတ်2မျိုးနဲ့ပြည်သူ့တော်ကိုယ်စားလှယ်တော်နှန်းခမ်းအီးကထောက်ခံခဲ့ပြီးမဲခွဲရမှာကံကွက်သူမရှိတဲ့အတွက်ဖေဖော်ဝါရီ19ရက်နေ့မှာဆက်လက်ဆွေးနွေးသွားမှာပါ။တို့တော်ကိုယ်စားလှယ်များခင်ဗျာ။ထောက်ခံတဲ့ကိုယ်စားလှယ်ဦးကြီးကတုံ့ပြန်တော့ကဲမင်းရဲ့ရှိတဲ့အတွက်ဦးဆိုင်ကောင်တင်သွင်းတဲ့ပလောင်ကိုပဲဦးချုပ်ခွင့်ရဒီသားနဲ့ကြောင်းမဲမျိုးနဲ့
ဒုက္ခများစွာကျုံ့ညစ်နေကြရပါသည်အမြန်ဆုံးတိုက်ပွဲများရစမ်းနိုင်ရင်းနှင့်စေဘေးဆောင်ပြည်သူများ၏လူတို့ခများအားအမြန်ဆုံးပြည့်စုံဆောင်ရွက်ပေးနိုင်ပါရန်နိုင်ငံတော်အစိုးရရှမ်းပြည်နယ်စုပေါင်းနှင့်သက်ဆိုင်ရာအဖွဲ့အစည်းများအားလုံးမှတိုက်တွန်းကြောင်းအဆိုဆက်လက်ဆွေးနွေးမိကြကြောင်းကြေညာပါသည်လက်ရှိအချိန်မှာစစ်ဘက်တော်တော်လေးပြင်းထန်နေပြီးဆရာဆရာမတွေចောင်းသားចောင်းသူတွေနဲ့ပြည်သူတ
ဖြစ်တယ်လို့ဦးဆိုင်ထွန်းအောင်ကဆိုပါတယ်တီအန်အယ်လီတောင်းပလောင်တပ်ဖွဲ့နဲ့အာစီအဆက်ရှမ်းပြည်တပ်မတော်တောင်မင်းတို့ကြားဖြတ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကြောင်မင်းမျိုးနဲ့တော်ဆန်ပါခါညောင်ပန်လာကလောင်ဝမ်တောင်ဘူးလိုကဟင်းဆန်းတဲ့ကြီးရတွေကဒေသခံပြည်သူပေါင်း၃000နီးပါးလာကြောင်မင်းမျိုးပေါ်မှာထွက်ပြေးခလုံးနေရရပါတယ်ဆူရနဲ့တနင်္ဂနွေပြည့်ခတ်တိုက်ခိုက်မှုရစေ
င်နိုမာလောက်ကောင်ပိုင်းကစပြီးဒီကနေ့ဒီတိုက်ပွဲတွေမကြာခဏဆူသလိုဖြစ်ပွားနေတာပါကျွန်တော်ကြော်စရာဝင်ပါခင်ဗျာ